တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ညနေစပိမဲ့ Anime ကတော့ Mashley Magic and Marcel ရဲ့ Episode 1 match ဖြစ်ပါတယ်ဇလန်ရဲ့အစမှာတော့လူတိုင်းဒီမှာ Magic တုံးနိုင်တဲ့ကဘာမှာလူတွေက Magic ပမာဏကိုကြည့်ပြီးအဆင့်နှန်းကိုခွဲခြားပြီးနေထိုင်ကြတယ်အဲ့လိုကဘာရဲ့တောအုပ်တနေရာမှာတော့ Magic ကိုလုံးဝမတုံးနိုင်တဲ့ကောင်လေးတယောက်ရှိပြီးသူ့နဲ့ Mei ကတော့ Match ဖြစ်ကသူ့ရဲ့မွေးစားအဖိုးနဲ့အတူနေထိုင်တာပဲဖြစ်တယ်သူ့ဖိုး Recruit ကတော့ Match အိမ်ထဲဝင်လာတိုင်းတကားကိုဖျက်ပြီးဝင်နေလို့စူနေခဲ့ပြီး Match ကတော့သူဟာတကားကိုဆွဲဖွင့်နိုင်တဲ့တွန်းဖွင့်နာကိုတိုင်ပတ်နေတဲ့အကြောင်းပြောပြလိုက်ကသူ့ဖိုးကိုတောင်းပန်လိုက်ပြီးသူကတကားကိုပြင်ပေးဖို့လုပ်ပေမဲ့တကားကပိုပျက်စီးသွားခဲ့တယ်ခဏနေတော့မြေဖိုးနဲ့ရောက်လဲရင်ရင်းသူ့တောက်ရင်းနဲ့ Match ကသူ့ကိုဘာလို့နေနိုင်ဝိမခိုင်းနေတာလဲလို့မေးတော့ Recruit ကမင်းဟာ Match မတုံးနိုင်တာကြောင့်အ ਨੇ ဆုံးတော့ခနာကိုကြန့်ခိုင်မှုရှိအောင်လေ့ကျင့်ခိုင်းတာဆိုပြီးစိတ်ထဲကပဲပြောနေခဲ့တယ်အဲနောက်မှာတော့ Recruit ကအလုတ်ကိစ္စနဲ့အပြင်ကိုသွားဖို့လုပ်ပြီးမသွားခင်မှာ Match ကိုမြို့ထဲလုံးဝမသွားဖို့မှာနေခဲ့တယ်ဒါပေမဲ့မြေးလိုက်မှလေးကအဖိုးထထပီးပြီးချင်းမှာပဲမြို့တဲကိုသူကြိုက်တဲ့ Cream Puff မုံကိုဝယ်ဖို့ထွက်လာခဲ့ပြီးမုံဆိုင်ကိုရောက်တော့သူကြိုက်တဲ့ Cream Puff မုံကိုမှာကသူ့မှာပါလာတဲ့အချွေစေးတွေကိုပေးလိုက်တယ်အချွေစေးတွေကကောက်နေတာကြောင့်သူ့လက်နဲ့ပဲပြန်ဖြောင်းပေးခဲ့ပြီးこれでお願いします。あらこちにね裁判員がね、マッシュを審んとわけで。ボンやびでなおまろ、レタイロとやカウンスが出とわけび。ルーレがマッシュの面なが甘まばだを見が、アンオービー1チにじゃびめ。マッシュがろキューも塞いべ。とやクレモンゴべさが捻とわけで。えまジェディアウのタイミーび。ジェがとやユニフォームま蒙べとわろ、じにけか。マッシュが変勝べめろ票来び。アウェを添え撇来て。ジェがろとぶ別とわろ、ブロロ来たれろマッシュをオンにけび。えまとやアタルジーそうとブレックが焼らか。マッシュの面なま甘まばだを見み、せせぼろべめ。マッシュアフォーがマッシュを帯び撇とわけで。ブレックがろとやるとぶခွင့်ရေးပဲဆိုပြီးသူရဲ့ magic spell ကိုတုံးက match ကိုနှမ်းအောင်ခံလိုက်တယ် record ကတော့ match ကိုသူ့စကားနားမထောင်လို့စူနေခဲ့ပြီးအပြစ်ပေးတဲ့အနေနဲ့ဝိထမခိုင်းခဲ့ကတိုးစမတ်ချသွားပြီးတဲ့နောက်မှာတော့ Bradu ကအိမ်ကိုရောက်လာခဲ့တယ်တစ်ဖက်မှာတော့ match က5မိနစ်တည်းနဲ့လေ့ကျင့်ခန်းနဲ့အကုန်ပြီးအောင်မခဲ့ပြီかえってシュークリーム食べよう。အိမ်ကိုပြန်ရောက်လာခဲ့ကဘရက်ကသူ့ဖိုးကိုပြောနေတဲ့စကားတွေကိုခိုးနှောင်းထောင်ခဲ့တယ်။အဲ့မှာမတ်ချက်မတုံနိုင်တဲ့လူတွေဟာအသက်ခံရနိုင်တာကိုသိသွားခဲ့ပြီးအဲ့ဒါကြောင့်သူ့ဖိုးကသူ့ကိုပြင်ပေးမထွက်တာကိုနားလည်သွားခဲ့တယ်။ဘရက်ကတော့ရက်ကရိုကိုမတ်မမာလဲလို့မေးနေခဲ့ပြီးရက်ကရိုကမဖြေတာကြောင့်သူ့ကိုနှိပ်စက်တယ်။အဲ့ချိန်မှာမတ်ကတကားကိုဖျက်ပြီးဝင်လာကသူ့ကိုလာတားတဲ့ရဲကိုအညစ်ထက်ဆွဲပြဲလိုက်ပြီးလက်ဝါးတိုင်းကျွေးလိုက်တယ်။ဘရလဲမတ်ကိုနဂါတောင်ထွက်ပြေးရတဲ့စပယ်နဲ့တိုက်ခဲ့ပေးမယ်မတ်ကတော့အသားလေးပုတ်ထုတ်လိုက်ကတော့ကွက်ပြလိုက်တယ်အဲနောက်မှာတော့ဘရက်ကသူ့ရဲ့စပယ်တွေအကုန်လုံးကိုတုံးပြီးတိုက်ခိုက်ပေးမယ်မတ်ကတော့အစီဘက်အကွက်ဒီပြကရှောင်ပြလိုက်တယ်ပြီးတော့သူ့ဖိုးရဲ့မတ်ချစ်တက်ကိုကောက်လိုက်ပြီးဘရက်စီကိုပြစ်လိုက်တာစပယ်ပြတ်သွားပြီးမျက်နှာပါတန်ရန်ရသွားခဲ့တယ်မတ်ရဲ့တမူထူချတဲ့တိုက်ခိုက်ပုံကိုကြည့်ပြီးဘရက်ကသဘောကျသွားတယ်အဲ့တော့သူကပေးယူလုပ်တဲ့အနေနဲ့မတ်ကိုမတ်ချစ်ကူမဆင်းသွင်းခိုင်းလိုက်ပြီးတောင်းကတနေ့မှတခါအတော်ဆုံးလူကိုပဲပေးတဲ့စုကိုရအောင်ယူခိုင်းခဲ့ကအကယ်၍မတ်ကလုံနိုင်ခဲ့ရင်သူတို့မြေဖိုးနဲ့ကိုလူညင်းချက်နောက်ခင်ပေးမယ်လို့ပြောလိုက်တော့မတ်ကလည်းသဘောတူလိုက်တယ်ညချတော့မတ်ချစ်ကူကိုသွားပြီးမတ်လည်းသူတို့မြေဖိုးနှစ်ယောက်ဆွေချမ်းသာစွာနေထိုင်ရဖို့အတွက်ဒီလောကကြီးကိုသူ့လက်တီနဲ့ပြန်ပြုပြင်မယ်ဆိုပြီးကြုံဝလိုက်တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်